ကောဇာတကရေ1384ခုသရိယဝါဇုလက်ပြေကျော်ရှိယနေ့ဘုရားဘာသာသူတော်ကောင်းများဟာနေတူနေမြတ်လေးတွေမှာကုသိုလ်စိတ်တွေအထူးပွားများခွင့်ရကြတယ်သာဖြင့်ကုသိုလ်ကတော့အချိန်မရွေးလုပ်ရတာပေါ့သို့တော်လည်းပဲမြမလူမျိုးဗုဒ္ဓဘာသာသူတော်ကောင်းများဟာဝါတွင်ကာလဆိုရင်တပတ်တရက်ကိုဥပုံနေတဲ့နေ့တိုင်းကိုအဓိကထားပြီးတော့မိမိရဲ့စိတ်ကလေးကိုကုသိုလ်အာယုံတို့ဖြင့်ထုံမှန်းဖြစ်ကြတယ်ကုသိုလ်စိတ်တို့မွေးမြူကြတယ်အဲ့တော့ကုသိုလ်စိတ်တွေမွေးမြူခွင့်ရကြတယ်ဆိုတော့ကုသိုလ်တဲကဒုသရကောင်းတွေခြံရံထားတာကဌာနနဲ့သီလခြံရံလိုက်တယ်ဌာနသီလခြံရံသောဘာဝနာဖြစ်ရမယ်တဲ့ဘာခြံရံသောဘာဝနာဟုတ်ပြီမိမိတို့ယောသီလစောင့်သွားမယ်နံပါတ်1ကဥပုစောင့်သွားမယ်လို့အဲ့လိုပြောတယ်တို့ဥပုစောင့်သွားမယ်ဆိုတော့ဥပုကဥပုသီလကိုတန်ဃာတော်ရှေ့မောက်မှာယူယုံနဲ့ယူလိုက်ယုံနဲ့ပြည့်စုံပလားလို့မေးရင်မပြည့်စုံဘူးเนาะမပြည့်စုံဘူးသီလကိုဆရာတော်တန်ဃာတော်များထံတော်ဘာကယူလိုက်ယုံတဲ့သီလကမပြည့်စုံဘူးသီလဘာလို့ရမလဲစောင့်ချောက်ရမယ်ဘာလို့ရမလဲစောင့်ချောက်ရမယ်သီလံအာဓိဒီလိုပြောတယ်ကုသလံဘိကဝေသီလံအာဓိကုသိုလ်ကောင်းမှုရဲ့အစသည်သီလပါပဲတဲ့အဲ့တော့သီလတရားတွေမိမိတဏ္ဍထဲမှာမကျိုးမပေါက်မပြောက်မကြားသောသီလတရားတွေဖြစ်ဖို့နိဗ္ဗိဒိကဘာဂိယသီလဖြစ်ဖို့ကသိလိုအပ်တယ်။ဟာနဘာဂိယသီလလို့ထိတိဘာဂိယသီလလို့ဝိသေသဘာဂိယသီလလောက်နဲ့မပြီးဆုံးဘူး။ဝိသေသသီလဘာဂိယသီလဆိုတာကပသီလတွေယူပြီးတော့ပတိလိစေသမထတရားတွေစံပေါ်အောင်အထုတ်တယ်လို့ပေါ့။သမထအာယုန်တွေကိုဘုရားဂုဏ်တော်တွေတရားဂုဏ်နဲ့ပိပဒရပတ်တဲ့ပြီးလို့တဲ့အလောက်ကတော့ဝိသီတာဘာဂိယသီလလို့ခေါ်တယ်။အဲ့ဒီသီလကလည်းပဲထက်တန်းကြတဲ့သီလမဟုတ်သေးဘူးတဲ့။ဘုရားရှင်ကိုဘုရားရှင်ကနိဗ္ဗိဒိကဘာဂိယသီလအဲ့ဒီသီလတရားကိုစောင့်ချောက်ထားသောပုဂ္ဂိုလ်သည်အဲ့ဒီသီလကိုရှေခံပြီးတော့တမာတိအာယုံကိုတွဲယူကဝိပဿနာဉာဏ်ဖြစ်ရမယ်။သကုံနိဗ္ဗိဒိကဘာဂိယသီလဆိုခြင်းကြောင့်သီလလမ္မန်တော်သီလတရားတွေစောင့်ချောက်ထားသောမြို့ကောင်းသားမြို့ကောင်းသမီးပေါင်းတို့သည်
သီလသံပန္နောသီလနှင့်ပြည့်စုံလစွာသောယောဂဝေဇရောကမ္မတံကွင်းလုံငန်းဝင်ကြကုန်သောယောဂီပုဂ္ဂိုလ်သည်ယောဂဝေဇရောအရိယသူတော်ကောင်းဘဝကိုဖြစ်လိုသောပုဂ္ဂိုလ်သည်နိဗ္ဗာန်ဒီကံပါကိယာသီလံယုံနံဓမ္မသင်္ခါရတရားတို့သည်မမြဲသောခန္ဓာကိုယ်ကြီးပါလား ဒီယုတ်ဒီနံဒီကနာကိုယ်ဤသည်မျက်မှတ်ပြစင်းရဲ့ပင်နေတဲ့ခန္ဓာကိုယ်ကြီးပါဒီယုတ်ဒီနံဒီကနာကိုယ်ဤသည်ပါတခုရမှာကုသဘောမဟုတ်သူသဘောသို့ဆောင်ပြီးတော့နေတဲ့အနိစ္စခန္ဓာဒုက္ခကနတ္တခန္ဓာကိုယ်ကြီးပါတကားဒီယုတ်ဒီနံဒီကနာကိုယ်ဤသည်စက္ကန့်နဲ့စက္ကန့်နဲ့မျက်မှတ်ပြပြပြစီးတဲ့သဘောလက္ခဏာတတ်တို့ကိုထွထွင်းပြီးတော့ကြည့်တတ်တဲ့ဉာဏ်လေးတွေဖြစ်ရမယ်တဲ
ီလောယုံနဲ့ဓမ္မသင်္ကာရတရားတို့ဘုံမှာညီငွေလောင်ကျင့်နေတဲ့သီလခန္ဓာကိုယ်ရေးကိုညံတို့ဖြင့်ထုတ်ပေါက်ပြီးတော့ကြည်လိုက်သည်ရှိသောယုတ်တဏ္ဍနဲ့ ਪਰ မအာယုခန္ဓာတို့သည်စက္ကနဲ့စက္ကနဲ့ဝဏကနေစေပြဒီနကနေစေပါအမျိုးဆုံးပေါက်ပြန်ပြည့်စည်ပြီးတော့နေစေပေါ်ပြနေတဲ့အာယုန်တက်ကလေးကိုဩခန္ဓာကိုယ်ဤပါတကုမှကောင်းတာမရှိပါတကားယုတ်ကိုကြည်လိုက်လည်းမကောင်းဘူးဝေဒနာကလည်းမကောင်းပါလားသင်ညာကလည်းမကောင်းပါလားသင်္ခါရလည်းမကောင်းပါလားဝิญဉ္ဇကလည်းမကောင်းပါလားခန္ဓာတစ်ခုလုံးမှာကောင်းတာလေးပါတစ်ခုမှမရှိတဲ့ခန္ဓာကိုယ်ကြီးပါလားဒုက္ခပေါ်မှာမြောင်မြောင်များစွာလို့ပြည့်ကြပြည့်နေခန္ဓာကြီးပါလားလို့အဲဒါလို့ခန္ဓာကိုယ်ညင်းငွေးလာတဲ့စိတ်တွေပေါ်လာအောင်ကြင့်ရမယ်တဲ့သီလယူထားတဲ့ပုဂ္ဂိုလ်ဟာနော်အဲ့ဒီသီလတရားကိုရှင်းခံပြီးယုံနံတို့ပေါ်မှာထိုးထွင်းညာတို့ဝိပဿနာဉာဏ်တွေဖြစ်အောင်ကြိုးစားရမယ်တဲ့အဲ့ဒီဝိပဿနာဉာဏ်ဒီဖြစ်မှလည်းအဲ့ဒီပုဂ္ဂိုလ်ဥပုသတိသီလစောင့်ထင်းရကြို့နဲ့တယ်တဲ့ဥပုတ္တောသံဃာရှိမှမှာဥပုသတိသီလတော့ယူလိုက်ပါရဲ့ဒါပေမဲ့လို့လေကာယကံကိုလည်းမထိမ့်သိမစောင့်ချောက်ဝစီကံကိုလည်းမထိမ့်သိမစောင့်ချောက်ပါမနဲ့ဩသီလယူပြီးတဏီရကခေါင်းချင်းဆိုင်ပြီးတော့အတင်းနေပြောဟိုအကြောင်းပြောဟိုလူအကြောင်းပြောဒီလူအကြောင်းပြောအာဟိုနိုင်ငံကြီးအကြောင်းပြောအဲ့ဒီစသည်အပြင်အမျိုးစုသူတစ်ပါးအကြောင်းတွေကိုဩဖောင်ပွင့်ပြီးတော့ပြောနေကြမယ်ဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ဟာသီလဟာဗလက်ချာသီလအလကားသီလပဲမပြည့်စုံတော့သီလဘာမှရှိတဲ့သီလပဲလေသီလပြည့်စုံဖို့ကာယကံနဲ့ဝစီကိုထိန်းရတယ်မဟုတ်လားရုဒ္ဓရကောင်းတဲ့သီလလုံးညောဖို့ဘာထိန်းရမလဲအေးဖယားရှင်အလိုတော်ကြလှမ်းပြီးဒေသနာကိုကြည့်လိုက်ကာယီကောအဝိတ္တကံမောဝါစာတိကောအဝိတ္တကံမောအယံဟုဇေတိသီလဝိသုဒ္ဓိကာယီကောအဝိတ္တကံမောကာယကံသုံးပုံလုံးသုံးပါလုံးချုံရခြင်းသီလကောင်ကာယီကောအဝိတ္တကံမောသုတ်တေတခြင်းမချောင်းခြင်းသုဇာကိုခြင်းမချောင်းသူတော်သမယတန်တုမပြမခြင်းမချောင်းခြင်းရဲ့ကာယကံသုံးပါချောင်းခြင်းရခြင်းသီလကောင်ဝါစာတိကောအဝိတေကမမုသဝါဒပိသူနဝါစာပရုဒ္ဒဝါစာသမ္ပပါလဘဘလဘဝါစာဆိုတဲ့ဂုံးတဲ့ရံသွဲတဲ့တကမုသဝါဒလေးလေးလေးပန်လေးပြတဲ့တကဂုံးတဲ့ရံသွဲတဲ့ဇကအတင်းပြောတဲ့ဇကပိန်ဖင်းတဲ့ဇကကျန်တန်းနဲ့ပြောဆိုတဲ့ဇကမန္တန်မြတ်ကိုချောင်းချင်ရခြင်းဒီလကောင်အိဒံဤကာယကံသုံးပါးနဲ့ဝစီကံ၄ပါးလုံးကြုံသောပက္ခောကိုသီလဝေသုံးဤသီလစင်ကြဲသောပုဂ္ဂိုလ်ဟူ၏အံသင်တို့ကြည်ငါဘုရားသည်ဝရမေမိန့်တော်မူ၏။ဩသီလရှိတဲ့ပုဂ္ဂိုလ်သီလပြည့်စုံတဲ့ပုဂ္ဂိုလ်သီလစောင့်ချောက်တဲ့ပုဂ္ဂိုလ်ဆိုတာကာယကံသုံးပါးဝစီကံ၄ပါးလုံခြုံရမယ်တဲ့။ဟုတ်တယ်လား။အဲ့တော့ကာယကံဤဝစီကံဤလုံခြုံထားဖို့သိရည်ကြီးတယ်။ကိုယ်အမူအရာကလည်းမလုံခြုံဘူးနှုတ်တီးကလည်းမထိမ့်သီးမစောင့်ချောက်ဘူးဆိုအဲ့ဒီပုဂ္ဂိုလ်တဏ္ဍာန်ထဲမှာသီလစောင့်အောင်လာတော့လာပါရဲ့ညနေထမင်းကထမင်းငတ်တာအငတ်ခံတာဒါပဲဖတ်တင်သွားလိမ့်မယ်မေယုဖလာသီလပဲဖြစ်နေလိမ့်မယ်ဟုတ်တယ်နော်တနေ့ဆိုရင်အဲ့ဒီတနေ့လေးမှမိမိတို့တနေ့တွေမှာချိုးချင်တဲ့လမ်းရတဲ့ရက်ကလေးအစသာချိုးချင်တဲ့အိမ်နဲ့အိမ်မမိတဲ့မိသားစုတွေခွဲခွာပြီးလာရတာတာရီသမီးစီပွားရေးလုပ်ငန်းတွေအကုန်လုံးနောက်ခံပြီးတော့ဩဥပုနေလေးမှာအဲသီလတရားတွေစောင့်ချောက်မယ်လို့လာတဲ့အခါမှာအဲ့ဒီသီလတရားသည်မိမိတဏ္ဏမှာဖယားကျင်လို့တော့နိဗ္ဗိကပါကိယသီလဖြောင်းအားထုတ်ရမယ်လေအ
Eri nebidiga bagia di la bizone boguma dani eraha, Buddha baza gong de yakete. A tedanja de Buddha baza lu corre body. Tedanja de Buddha baza gong corre. Edo diloma, sojo machiba busoloshi, yogi metana neva, sojo de la deaha, tila ubu di la sound de lu pio in bionia doleve, o jong di jong di jong di joni ba di la di juri bedi, if you don't. Tila malone, you know the marim people. ဟုတ်တယ်လားတမာတိမပြေဝိပဿနာဉာဏ်ဤပေါ်နေပါမလားဒါကြောင့်မလို့အာလို့အခုကိုယ်ရမိသားစုလို့သဘောထားပြီးပြောပါတယ်အာရတိတိစာသုံးပြီးပြီဆိုလို့ရှိရင်စဉ္ညာနေတာလေးမှတဏှာအနာယူလို့အနာယူစကားတွေဖောင်းဖွဲ့ပြီးအလကပြောမနေနဲ့စကားပြောကြည့်တယ်ဘုဒ္ဓစိတ်ကိုစိုးကြည့်မှတော့ဘာမှတာမှမရှိဘူးတရားမှတ်ခြင်းမှ အင်းတမန်ဘောတယ်မှာပြအောက်တယ်မှာပြစဉ္ညာလေးမှပြီးမှစဉ္ညာကမ္မထာပြမှဟောကြွားတယ်ချတယ်ထိတယ်တိတယ်ဟောဒါမှမဟုတ်ဗေလန်နဲ့တိတိညာလန်နဲ့တိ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 ဒါမှမဟုတ်တတိပဒံအပြည့်ဟောကြွားဒါတိတိကြွားခြင်းဒါတိကြွားသွားဒါတိလန်ခြင်းနဲ့လန်သွားဒါတိချိုင်းနဲ့ချတာတိတိလေးတတိနဲ့အမြဲတမ်းကပ်အဲ့ဒါကြွားသိပြလန်သိပြချသိပြဒါတိဖြစ်ဖြစ်တဲ့ဝိပဿနာညာအောင်ထင်အောင်မှတ်အဲ့ဒါဆိုမိမိ
တကယ်ထက်တန်းကြတဲ့အလုပ်ဖြစ်ဖို့လိုပါတယ်ထက်တန်းကြတဲ့အလုပ်တွေဖြစ်မှမိမိဘဝမှာကျေးဇူးများပြားမယ်ဟုတ်ပြီဒီတော့ဘုရားရှင်ကမြတ်စွာဘုရားဆုံးမအဆုံးမတရားကိုဟိုးလှမ်းမိကြည့်လိုက်ဟိမဝါဒအသက်ကိုလှမ်းကြည့်လိုက်ဟိမဝါဒအသက်ကိုလှမ်းကြည့်တဲ့ခဏလေးမှာဟိမဝါဒတောင်ကိုမိပြီးတော့ငကားတို့သည်ခန္ဓာတို့ကြီးထွားကြပြီတကယ်တို့ဘုရားကတကားတို့သည်မွေးပွားပြီးတကားလည်းဟိမဝန္တာတောင်ရောက်တယ်ဟိမဝန္တာတောင်ကိုပတ်ပြီးတော့ပြေးနေကြလှုပ်ရှားနေကြရင်ကြီးထွားလာခန္ဓာကြီးထွားကြအဲ့ဒါကခြောက်ငယ်လေးဒီမှာသွားပြီးတော့အိမ်ဒီအိုင်လေးဒီမှာသွားပြီးတော့သူတို့ခန္ဓာကိုကြီးထွားလာကြတယ်အိမ်ဒီအိုင်ကလည်းခြောက်ငယ်လေးဆင်းလာတယ်ခြောက်ငယ်တဲ့မြစ်တဲကိုဆင်းလာတယ်မြစ်တဲကနေပြီးတော့အော်မြေကြီးကိုဆင်းတယ်မြေကြီးကသမုဒ္ဒရာထဲမှာနောက်ဆိုသမုဒ္ဒရာထဲမှာနေသွားကြတယ်လို့ပဲတဲ့ခြေသားခြေသမီးတို့အရှင်ပုဂ္ဂိုလ်ဟာငါဘုရားရဲ့သာသနာတော်ဒီဟူသောဟိမဝန္တာတောင်ကြီးကိုမိပြီးတော့ဟိမဝန္တာတောင်နဲ့တူလားစွာသောငါဘုရားရဲ့သာနာတော်မြတ်ကိုမိပြီးတော့သီလတရားတို့ဖြင့်ကြီးထွားရမယ်သီလအာရိသမာဓိအာရိပညာအာတို့ဖြင့်ကြီးထွားကြရပါလိမ့်မယ်ငါဘယရဲ့ဆုံးမသာသနာတော်မြတ်ကြီးဆိုတာသူတော်ကောင်းတဲ့ရှိတဲ့ပုဂ္ဂိုလ်များအတွက်သာထိုက်တန်တယ်သူတော်ကောင်းတဲ့မရှိသောပုဂ္ဂိုလ်တို့နဲ့မထိုက်တန်ဘူးသရပညာရှိသောပုဂ္ဂိုလ်များနဲ့ငါဘယသာသနာတော်မြတ်နဲ့ထိုက်တန်တယ်သရပညာမရှိသောပုဂ္ဂိုလ်များတွင်ငါဘယဆုံးမတရားနဲ့မထိုက်တန်ဘူးစေသာယံတို့အခြင်းပုဂ္ဂိုလ်သည်တန်တရာကြီးကိုမိလို့မြင်ထားတဲ့တန်တရာကြီးကိုမိလို့မြင်တတ်တာမြင်တတ်ကြကုန်သောမျိုးသားမျိုးသမီးပေါင်းသူတော်ကောင်းတို့သည်ငါဘုရားရဲ့ဆုံးမသာနာတော်မြတ်ကြီးတယ်မှာတဲ့သီလသမာဓိသင်္တပညာတရားကိုကျင့်သုံးရလိမ့်မယ်။နံပါတ်တဲ့သီလတရားတွေမကျုမပေါ့မပြောင်းမကြားသောသီလရှိရလိမ့်မယ်။သီလအကျိုးနဲ့ပတ်သက်ပဲကြည်ပါလားအနာရပန်တည်းအိမ်မှာရှိနေကြောင်လေးတယောက်အမျိုးသားတယောက်ကသူဥပုန်နီမမသိပဲနဲ့အလုတ်လုတ်ပြီးတော့ကိုယ်အလုတ်ဝလုတ်ပြီးတော့ပြန်လာခဲ့ရောဟာဒီနေ့လူတွေမရှိပါလားကိုယ်အလုတ်လက်သူကထိခုံလုပ်ငန်းတွေလုပ်တဲ့တထက်အဲ့တထည့်အိမ်မှာလူလားဟာဒီနေ့အမှုဥပုန်နီလေကွာအော်ဟုတ်လားဗျာကျွန်တော်မသိလို့တထည့်နာကပဲတထည့်ကြီးကျွန်တော်ဥပုန်နီမသိလို့ပဲကျွန်တော်အလုတ်လုတ်လို့ပြန်လာခဲ့ပါကျွန်တော်ကလည်းသီလယူပဲကျွန်တော်သီလယူခြင်းပါတယ်သီလစောင့်ချောက်ခြင်းပါတယ်ကဲကွာမင်းသီလစောင့်ချောက်ဖို့ဆိုပြီးတော့တတိယရှိရဆက်ပြီးဘုရားကအာယုံပြုပြီးတော့အစားပြန်တပိတော်ရေသူသေးသားခြင်းမှာချောင်းခြင်းမှာသူစားကိုခြင်းမှာချောင်းသူဘာသားမြန်ပြမကြီးချောင်းခြင်းမှာဤဘုရားစသည်အဖြစ်ကိုဘသီလကိုယူပြီးတော့အနေငယ်လေးတရားလေးပါစဉ်းရင်နှလုံးသွင်းတော့အချင်းကြီးတဲ့အချင်းမရှိတော့ဘူးအချင်းက12နာရီလွန်သွားရောစနေနယ်လုံးတော့တဲ့ကကြတော့ဟာ
ရှင်သွန်းစားပဲအချိန်မရှိတော့ဘူးအဲ့တော့သူကအေးကွာတဲ့အမင်းဇတုမနုလေးပါဠိတော်စားသုံးပေါ့ညနေမင်းအလုပ်လုပ်ရတဲ့ပေမန်းတော့နဲ့နေတယ်ဇတုမနုလေးရင်သွေးချမ်းလေးနဲ့ဇတုမနုလေးနဲ့တောင်းဆောင်လို့ရှိရင်ဒါဘုရားရှင်ခွင့်ပြုတယ်ဇတုမနုကြတော့သူကပြောတယ်တတိကြီးလို့လည်းတကယ်လို့ညနေဥပုသ်ဆောင်လို့ချင်းဒီလိုဇရုမတူလေးများသုံးဆောင်ပါသလားဒုက္ခတော့ကွာအကျမ်းမကြီးကောင်းလို့မသုံးဆောင်ဘူးဟိကျွန်တော်လည်းတတိကြီးတို့မှမသုံးဆောင်ပဲနဲ့ကျွန်တော်တို့လည်းမကျွန်တော်လည်းမသုံးဆောင်ပါဘူးချစ်ချင်းမဲ့သူကဆာလောင်မွေးတဲ့ယောဂကြီးဖြစ်လာတာသူကပင်ကုန်ကလည်းပဲလီယောဂရှိတယ်အဲ့တော့ဒါမဲ့ကိုယ့်ရဲ့သီလတရားကိုသူဒီအသက်နဲ့လဲပြမဆမ်းမတော့ပဲနဲ့ကျင့်လိုက်တာအဲ့ဒါနဲ့နေပြီးတော့တကောင်းကျော်သီလုံသွားတဲ့အခါနှက်ပြီမနှက်သားသွားဖြစ်တယ်နှက်သားသွားဖြစ်တယ်နှက်သားသွားဖြစ်တာအရှင်မြောင်မြတ်စွာနှက်သားဖြစ်တဲ့အခါကျတော့ဟာဘာကြောင့်ငါဘာကုသိုလ်တွေဒီလောက်ထိကြီးမဲ့ကြီးမားတဲ့ဗိမာန်ပိုင်ချင်းဖြစ်ရပါလိမ့်မလဲဩသီလစောင့်ချောက်ခဲ့တဲ့ကုသိုလ်ပဲအဲ့ဒါဘုရားရှင်ကမြတ်စွာဘုရားရှင်ကပရိသတ်၄ပါးတည်းကိုယံတို့တဲ့ဤညတကောင်ကာလမှာငါဘုရားတောင်အယောင်ဝကိုယောင်ဝတောက်ပါဆိုပဲနှစ်သားတရားရောက်လာခဲ့တယ်အနာတပတတိအိမ်မှာထိန်ကုတ်တမကြုံလေးတရားရောက်လာတယ်ကြုံကနှစ်သားတော့ဖြစ်ကြတယ်ဘာကျုဘာကုသိုလ်ကြောင့်ဒီလောက်ဒီကိုယောင်ကိုပါးတွေတောက်ပါပြီးချမ်းသာတဲ့ပစ္စည်းဥစ္စာပြချမ်းသာကြွယ်ဝတဲ့ဗိမာန်ပိုင်ရင်တော့ဖြစ်တယ်လဲဆိုသီလတရားပဲတဲ့သူကယံတို့တရှိသားတို့ရှိသမီးတို့ဝင်တို့သီလတရားနဲ့ပတ်သက်ပြီးမကြိုးမပေါ့မပြောင်းမကြအောင်စောင့်ချောက်ကြကုန်လောတချို့ကသီလကြီးပြီးညနေနေပိုက်စားတော့ဩဖုန်းကြီးမြင်တာမှမဟုတ်ပဲနည်းနည်းလေးခေါက်ဆွဲလေးပါလေးစားမှဖုန်းကြီးမြင်တာမှမဟုတ်ပဲဖုန်းကြီးမမြင်လို့စားတာတဲ့အဲဒီကကော်ဖီနဲ့မုန်းလေးလောက်ပါပဲဗျာတပည့်တော်လာသေးတယ်ကော်ဖီနဲ့မုန်းလောက်ပဲစားပါလေထမင်းတော့မစားပါဗျာဘာဖြစ်ပဲဝိကာလဘောဓနာကတော့ဖြစ်တာပဲသိပသိခာပုဂ္ဂါရပြည့်စည်တာပဲဟုတ်တယ်လားအဲသိခာဘုရင်ပြည့်စည်တယ်ဆိုတဲ့ကလေးကမိမိတဏ္ဍာမသီလဟာအာမကောင်းပေါ့မိမိစောင့်ရတဲ့သီလတရားသည်အာနေသောသီလဒုဗ္ဗလသီလဖြစ်သွားချင်တယ်သူကဒုဗ္ဗလသီလအာနေသောသီလကမဲ့ကျမညံဖုန်ညာနဲ့ကြီးသည်မပြုနိုင်ဘူးဟုတ်တယ်လားသီလတရားတွေဘာဖြစ်လဲဘလဝသီလအာကောင်းသောသီလဖြစ်ရမယ်တဲ့မကျုပ်ဘယ်တော့ပဲဆာလမောသိပညာတိခံဖန်နေရမယ်တဲ့တိခံပြီးတော့ကြိုးစားစောင့်ချောက်နေရမယ်တဲ့အဲ့ဒါလို့တိခံပြီးတော့စောင့်ချောက်နေတဲ့သီလတရားတွေမိတဲ့ကျေးဇူးများပြားချတယ်ခဏတကအနာရိပတတိမှာလှုပ်လှုပ်တဲ့ပုဂ္ဂိုလ်တယောက်ကြည့်ပါလားအလုသမားတယောက်ဟာမကျုပ်မပေါ့မပြောက်မကြားသောသီလတရားကိုကြိုးစားလိုက်တဲ့တွေ့တာကြောင့်အသက်နဲ့လှဲပြီးတော့စောင့်ချောက်နေတဲ့သူကအဲ့ဒီသီလတရားနဲ့နှက်ပြွနှက်သားသွားဖြစ်တယ်။နောက်တော့မြတ်စွာဘုရားတဏ္ဍာမကဏကဏသူတရားတွေနာဘူးတဲ့ပုဂ္ဂိုလ်ဘုရားရှင်တဏ္ဍာမနှက်သားဘဝနဲ့ဘုရားရှင်တဏ္ဍာမတရားတွေလာနာလို့သောတာပန်ဒီခဲ့တယ်ဟုတ်လား။သောတာပန်လည်းဒီတော့ဘုန်းကြီးတို့သူတော်ကောင်းတို့ကြီးဗာဒကားပိတ်သွားပြီသူတို့။အဘယ်တကားပိတ်သွားတော့လူဖြစ်ကြမနှက်ဘူးလား။လူဝခိတ္တကဏအလဲလာရကြနှက်သွားပြီဗျာ။သာသနာတွင်ပုဂ္ဂိုလ်ဖြစ်သွားပြီသာသနာတွင်အတိနှလုံးအိမ်ထဲမှာကိန်းသွားခြင်းတော့သာသနာတွင်အတိဖြစ်သွားခြင်းတော့ဒီပုဂ္ဂိုလ်အတွင်းတွေ့ဖြစ်ကြုံနေသွားချာဒီသာသနာဆိုတာကဘေးကဘာလွန်လေးပါလေတွေ့ရခက်ခဲတဲ့အလုအလွန်ခက်ခဲတဲ့သာသနာတော်ကြီးအလွန်ကြုံငဲလာသွားသောသာသနာတော်ကြီးကြုံငဲတဲ့ဆုံငဲတဲ့ခက်ခဲတဲ့ဒီသာသနာတော်ကြီးတွင်မှသာသနာတွင်အတိလေးဒီကိုယ်တဏ္ဍာမှာဖြစ်ဖို့အတွေ့သုတ္တရကောင်းများများများမလိုအပ်ဘူးလားဒီလိုအပ်တယ်ထူးခြားတဲ့အတိတို့ဉာဏ်တို့တွေမပေါ်ပေါ်အောင်မလုပ်ရမယ်ကြိုးစားနိုင်ရမယ်နော်အတိသီလအတိစိတ်တအတိပညာဆိုတဲ့ကုသိုလ်စိတ်၃ပါးလို့ကိုမိမိရဲ့နှလုံးအိမ်ထဲမှာပြည့်ဖြိုးတောင်ကြိုးစားနိုင်ရမယ်အဲ့ဒါလို့နှလုံးအိမ်ထဲမှာဓမ္မတတ္တိလေးတွေချိန်သွားပြီဓမ္မစွန့်အောင်လေးတွေတီခွင့်ရသွားပြီဆိုလို့ချင်းအဲ့ဒီပုဂ္ဂိုလ်ကဓမ္မတတ္တိပြီးမိမိတို့ဘဝ
kong zong ni ya do da le chi chu tin pi do nau so ma me sin sin pho sin ni phit pi do a tawo de kong khan lo yahanda ti phit twa li me a tawo ku wa ne yahanda ti phit aw saung ywe pe nei ne swan a di ba le lu mi yin number 1 tila shi khan ga a wo shi khan ga ne tila ko shi khan pi do tila shi tamari phit la me ko tila shi da de tila de yan di ko ma ju ma paw de pogo tamari so de ko tari padan de yan di chin thong la mi thai tari tha tari twa tila tari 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 padan de yan di pya than pi saung chaw la li ma a di tari de yan di khan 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 ne khan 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 na ko saung chaw mu a kaung la be so lo shi di pogo vipadana nyan ni phit la do na paw khan na de ko lo ngo pa lo ba ji ji thai lo ba ji ya lo ba ji sinyan ba ji ji o yut tan nan parama tatali dwe sakan nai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  phit chin phit chin thaw lo min la me yuk ko ba ji nan ko ba yut nan dhamma tingara ra de a mya da phit pi pisi de dukkha desa ko pai cha min mi dukkha desa ko min lo dukkha ko mon dukkha song ko chitu pi paw me ai do a thu a pyin bhun yi lo bwa daga dhamma ri bwa di chin di kala di lo kala kaung a chin kaung bwa kaung ma အနည်းဆုံးတမက်တပိုရအောင်တော့ဘာလုပ်ထားရမလဲကျင့်ထားရမယ်နော်တမက်တပိုလောက်ရထားပြီဆိုရင်တော့ဘဝမှာအိမ်ပြန်လှသွားမယ်အလာကောင်းတယ်လို့အပြန်လဲချမ်းမြေမယ်ဟုတ်တယ်လားဘယ်သောခံမှဒုက္ခတိဘဝကိုမရောက်ဖြစ်တော့ဘူးအရိယာသူတော်ကောင်းတဲ့ခန္ဓာကိုယ်ထဲမှာကျင်းသွားပြီဆိုလို့ရှိမဲ့စိတ်ပေါ်စိတ်ခန္ဓာကိုယ်ထဲမှာဖြစ်ခွင့်ရသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာယဟန်ဖြစ်ဖြစ်သီလရှင်ဖြစ်ဖြစ်အမျိုးသားဖြစ်တဲ့အမျိုးသမီးဖြစ်တဲ့မိသီးပုဂ္ဂိုလ်မဆိုဘဝအာမခံခြင်းရသွားပြီအဲ့ဒီဘဝအာမခံခြင်းရသွားသောပုဂ္ဂိုလ်အတွက်အနီလဲပြောအတိလဲပြောရတယ်နော်အနီလဲပြောပြီးအတိလဲပြောရတယ်အနီပြောလို့အတိပြောရခြင်းသည်จุตินပြီးတော့ဘဝကိုပြင်ဆင်ထားလို့เนาะဘာကိုပြင်ဆင်ထားလို့လဲねဘဝကိုပြင်ဆင်ထားလို့ရဗုဒ္ဓရှင်တော်မြတ်ဘုရားရှင်ဘုရားရှင်ဆုံးမတရားတော်မြတ်တို့ကိုလေးလေးဆက်ဆက်မြတ်မြတ်နေလို့နှလုံးသွေးဆင်းရဲပြီးကြင်ညာပွားများအာထုတ်ခြင်းဒီဟူသောအကြောင်းကြောင့်ခန္ဓာအစိမညံချင်းပြီးထိုးထွင်းညာတို့ပဲသိခွင့်ရပါတယ်တကုလုံးမှာအခုတရားလေးနာလာပြီဟောနိုင်ဝဲကြလောက်တရားလေးနာလာပြီဆိုတဲ့ကလေးကခန္ဓာကိုယ်ကြည့်လိုက်စမ်းပါခန္ဓာကိုယ်ကပေါ့သလားလေးသလားလေးလာလာတယ်တောင်သလလိုတင်းသလလိုဟောထုံသလလိုကျင်းသလလိုကြိုက်ခဲသလလိုခန္ဓာကိုယ်ကြီးကပူကနေအေကနေစက်ကနေဖြက်ကနေဟောခန္ဓာကဟိုနာကတမျိုးကြီးနဲ့တော့မပေါ်လာဘူးလားပေါ်လာတဲ့သဘောကိုမပေါ်ပါသေးနဲ့လို့တားထားလို့ရသလားမရဘူးသူပင်ကိုခန္ဓာကိုယ်ကြီးကအမြဲတမ်းပါဖြစ်တတ်တယ်ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတာကိုဝိပရိနာမလက္ခဏာဖောက်ပြန်ခြင်းသဘောရှိတယ်တဲ့ဟုတ်တယ်လားနာမရူပံယုတ်နန္တံယုတ်နံဓမ္မသင်္ခါရတရားတို့သည်ဝိပရိနာမလက္ခဏာဖောက်ပြန်ခြင်းသဘောရှိကြပါ၏ခန္ဓာကိုယ်တကောလုံးကိုတတိသမ္ပစိညာခြင်းပြီးတော့အကဲကပ်ပြီးကြောင်းကြဆိုင်ပြီးကြည်နေသည်ရှိသောခန္ဓာကိုယ်ကြီးကရကနဲ့မကနဲ့ထုံကနဲ့ကျင်းနဲ့ကဲကနဲ့ခဲနဲ့တရွတ်ရွတ်တရွတ်ရွတ်တမမလေးဒီခန္ဓာကိုယ်တစ်ခုလုံးမှာဖောက်ပြန်လာပြီအဲ့ဒီဖောက်ပြန်တဲ့သဘောတရားကိုသတိလေးကပ်ပြီးတော့လမ်းကြီးပြန်လာဖောက်ပြန်သဘောဒီမြဲတဲ့သဘောလားမမြဲတဲ့သဘောလားဘုရားရှင်လူတော်ရပြောလို့ရှိရင်နာမရူပယုတ်နံဓမ္မသင်္ခါရတရားတို့ဒီနိစ္စံဝမြဲတဲ့တရားလေးလားအနိစ္စံဝမမြဲတဲ့တရားလေးလားဘုရားကမြဲတဲ့ကဘယ်လိုပြန်ပြရမလဲအနိစ္စပါဏိမြတ်စွာဘုရားတပည့်တော်ခန္ဓာကိုယ်ကြီးကိုဉာဏ်လေးနဲ့အကဲကပ်ပြီးတော့ကြည်တိုင်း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 မှာယုတ်တန်နဲ့ပရမတ်တသားတို့သည်စက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့အမြဲတမ်းတရဇကုန်ကန်းပြည့်စည်ပြီးတော့နေခြင်းကြောင့်မမြဲသောခန္ဓာကိုယ်ကြီးပါဘုရားအနိစ္စခယတိနာကိုခယတိနာကုန်ကန်းပြည့်စည်နေခြင်းကြောင့်အနိစ္စမမြဲခြင်းမမြဲဘူးစကန်နဲ့စကန်နဲ့တလလတရရပူတန်းလို့တရပူတလို့တရအေးတလို့ကောင်းတောင်းတလို့ပူတန်းဒီအေးဒါမို့အေးဒါဒီတောင်းတာမို့တောင်းတာလို့ဂျင်းနာမို့ဂျင်းနာဒီအောင်းနာမို့တခုချင်းတခုချင်းတလလတရရအမြဲမပြတ်ဖောက်ပြန်ပြည့်စည်ပြောင်းလဲမှုလက္ခဏာတတ်ဒီပေါ်မှာညံတို့ဖြင့်အကက်ကပ်ပြီးတော့ကြောင်းကြဆက်ပြီးတော့တွေးကြည့်နေတဲ့ပုဂ္ဂိုလ်သည်
อนิจจังยะลักษณะก็ด้ด้วยอนิจจังยะลักษณะก็ด้วยนี่ทุกขลักษณะก็ด้วยไปอ๋อเสียนี่แหละเสียนไล่ทาขณะโกจีญญญิเล่ถ่ายตลอดไม่อ่ะโอ้ตะคันเนาะปองจุนาฉุจินาเนี่ยหลุจินาเนี่ยอ๋อเสียนไอ้เสียนจริงยะลักษณะก็ไม่อ่ะเสียนผู้ตบอหาตะตะมัดแท้ตั้งสีปีเมียหมดตะคูจีนตะคูจีนตะคูจีนตัวย่อตัวเลยดูละละไม่ดูได้ลักษณะนี่ดิมันดูได้ลักษณะก็ไม่อ่ะมั้ย แต่เตยมาเตยเตยนาเตยเตยนรงด้วยเนี่ยเตยอัธุเตยสุดากไอ้นาราจินะไกฏะแค่ดาก็มัดตาไม่หุบไอ้นาราจินะไกฏะแค่ดาเตยไม่หุบตัวก็นาราจินะไกฏะแค่ดาเตยไม่ได้ใหญ่พอกกันน่ะไอ้นี่นาจินะไกฏะก็บอกละเนี่ยอายุเนี่ยปอมาทิ่นช้ําบอกละเนี่ยอายุเนี่ยปอมาตติติกาไม่จี้อ่ะสึกโกช่อจักขันธ์โกช่อจักขันธ์โกช่อจักเนี่ยสึกโกช่อจักเนี่ยสึกติไม่ทันเนี่ยมัดได้คําสึกโกตองเต็มไม่ทันเนี่ยขันธ์โกติ้งจับไม่ทันเนี่ยม้วนจับไม
ခန္ဓာကိုယ်ကိုချောချောက်ချောက်အီးအီးဒီမှန်မှန်လေးမှန်မှန်လေးအဲ့ဒီထင်ရှားသောနေရာလေးခန္ဓာကမြင်းမြပေါ်တဲ့နေရာတက်လေးကိုတတိနဲ့ကပ်ပြီးတော့လှမ်းကြည့်တတိနဲ့ကပ်ပြီးလှမ်းကြည့်တဲ့အကြည့်ကအာယုန်တက်ဒီတတိနောက်ကညာလေးဆင်ထားအောင်တတိနဲ့ကိုယ်မူရာကိုတတိနဲ့ထင်ညာလေးနဲ့ဆက်ဆင်ကြည့်တဲ့အကြည့်ကဖြစ်တဲ့ခန္ဓာကိုထင်ရှားသောနေရာလေးတစ်ခုနဲ့တစ်ခုမတူတစ်စိမ့်
Second, second, I mean, the Pippin Pigeon Lekanadago, Shingene, Lingene, Quingene, Quagan, and Mina, or Yogi Boga, Jonga Sepi Yabame. Timam Yaba, Gila, Lili, Minalib. Tanaga, a teacher, Boma, that he talked with a yan in a potty pigiam and look. Pawdy me, Gilo, did it at Dima, Adam, Amandrida, Mango, Mande Minello. Do Yada put a yellow collar. Yada Buddha, how damn are treating you? A she goes, she did two popping and a bit treated in you. Eddie Yan, that he got me yet. See a single knee easy that day. Yunan and up, but Yunan, the Martin Kara, they are doing it. The second Lima, Didi, Yenin, Kangamaji, all two other people be seated at the Bobala. Kanada Golo, a Gonglo, Gonu, Piazini, Babola, the Kubota, Kujo, Kubota, and a Dini, not any Lando, Lando, Twitini, Masalosi. Lambida, tweeting it and duty there, Canalima, say Cindy. Injam, oh, can I do the bottle sound it up? What a bomb, Samala. Pietala, good name, Matan, your daughter, good name, Matan, Bola, good name, Matan, your daughter, good name, Matan. Pietala, go, no, Pietala, go, no, do have to pivot, do the bottle sound yanni davala, Yanina. Tassin, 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 tassin. Given Yama, Mimi, Mamma, Monyang, as soon young as the Maga to have to lunch on what don't be the other man. Adido, they are out today, they are my day, Sudaga. Tanze canama, bola, de bocanda go matta. Yes, second, my bola, de bocanda. Zinja, my second, my bola, de bocanda. Tinsha, bola, de yuna, nabadu. Yoga, my tinja in Naga, tinja, and Naga, my yoga, tinja. Masya naik na bawa sih deh. Adi yuna asinu di tersekang lima, tidi nyinyi kengkang macam bawa ni. Sekang ni, sekang ni, sekang ni, tapi tanah, tapi tanah, tapi tanah bawa sih. Tapi biar nederan ni sedan jauh daya masya lonsinya ini adu lupa. Karena aku tu kalau amian tapi biar itu sini ni dah. Tapi biar nederan ni sedan jauh daya masya lonsinya ini kaimnya cuma ni mama bu. Kainamnya tidak nak baduk masih bala. Baduk mana? Nada daya ni masih dek kena goji bala. Kainamnya mana? Mabau binya seku miao cawu dua tu terbawa anisane doga neda mandra zai. Hei terbawa ni terbawa daya tu dia anisane doga neda bersih ni. Ngangau sa ngali biadu baduk mana masih tadi demat tete baraga. Oh, yunan demat ipi yunan apa jenis dagu? Endalo mimi ya tinye ijang lo ayo lego yu bida kanda I tencha lim cente cinta do niya ma a tencha do niya le miya miya pola niya le ma a keka bi sangchi ni ma tali a shuka ayo ye lang bi chuni de ayo a shuka kanda gora tencha pola a shuka pola lang bi da chini de chinya ayo le de
မစီရနဲ့မှတ်နေတာတွေကတွဲတွဲတွဲချင်းတွဲချင်းတွဲချင်းထင်ချာနေပါခန္ဓာကပေါ်လာတဲ့မန္တမြတ်တွေကမှတ်စီရပဲပေါ်လာတဲ့အာယိမန္တမြတ်တွေကမှတ်စီရပဲညာနဲ့ကြည်နေရတဘောကမှတ်နေတာပဲမစီရနဲ့မှတ်နေတဲ့တွဲချင်းတွဲချင်းတကူချင်းတကူချင်းစိတ်ရှိရှိဖို့လိုတယ်ကြည့်တဲ့ကံမှာစိတ်ရှိဖို့စိတ်ရှိဖို့လိုတယ်ဇွဲရှိဖို့လိုတယ်အတိခံဖို့လိုတယ်စိတ်လည်းမရှိဘူးဇွဲလည်းမရှိဘူးဒီမခ
ဆွဲရှိရတယ်ပြီးခံချင်းဆောင်ပြီးအားထုတ်ရမယ်စိတ်လက်ရှိမှာဆွဲလက်ရှိမှာဒီခံမြေကြိုးစားအားထုတ်မယ်ဆိုရင်အယုတ်အင်းနဲ့အခန္ဓာကိုယ်ကြီးတို့ရဒုက္ခသစ္စာပိုင်းချမြင်လာတော့တာပဲချိန်မှန်မှန်သာဖြစ်ပြီးပြီးစိတ်ဒုက္ခသစ္စာမြင်မှာများလာသည်ရှိတော့ရှိကဖြစ်ဖြစ်နဲ့နောက်ကမဲ့ခင်နဲ့တတော်ချင်းတတော်ချင်းတတော်တစ်ခုပေါ်တစ်ခုကျော်တစ်ခုပေါ်တစ်ခုကျော်တစ်ခုပေါ်တစ
ံတတ္တိလေးပဲညံကတတ္တိနော်ညံဟာအတုံးကြီးမဟုတ်ဘူးအခဲကြီးဘူးတရတန်တိုင်းမဟုတ်ဘူးယောက်ျားမင်းမပုဂ္ဂိုလ်တော်မဟုတ်ဘူးတတ္တိလေးလှမ်းပြီးတော့ညံကဖောက်ထိန်ပြီးသိနေတဲ့မြင်နေတဲ့ညံတတ္တိလေးအဲ့ဒီတတ္တိလေးတွေမှာအလောဘအာရောဒအာမောဟပဲတတ္တိဆိုတာအလောဘလောဘတွေညှိနေစီဒေါသညှိနေစီမောဟညှိနေစီလောဘဒေါသမောဟတွေမကန့်ညှိသောစိတ်ကတတ္တိလို့ခေါ်တယ်အဲ့ဒီအလောဘအာရောဒအာမောဟတူသောပြင်းရည်စရတိပြထမ်းပြီးတော့ခန္ဓာရဲ့သဘောတက်ပေါ်မှာထိုးထွင်းပြီးတော့ကြီးနေရင်ကြီးနေရင်နဲ့ပင်နေရင်အရှုခံအရှုညာတို့ဟာအလိုလိုသူ့သဘောသူ့ခန္ဓာကရှိကဖြစ်ဖြစ်နောက်ကမဲ့ကင်တွဲလို့တွဲလို့တွဲလို့တွဲချင်းပေါ်တွဲချင်းတို့ခုပေါ်ကိုချုပ်ခုပေါ်ကိုချုပ်ခုပေါ်ကိုချုပ်အဲ့ဒါရှုဖို့ပဲရှိတဲ့သဘောကခန္ဓာဒုက္ခသစ္စာလမ်းလို့လမ်းလို့တွေးနေတဲ့မဲ့ကသစ္စာဒုက္ခသစ္စာမှာမဲ့ကသစ္စာတို့ဒုက္ခသစ္စာမဲ့ကသစ္စာတို့မဲ့ကသစ္စာမှာနိရောဓသစ္စာတို့ဟောမက္ကဘာဝနာတတ္တိလေးတို့သည်ကျိမှန်များစွာမြင်မှန်များလာတဲ့မက္ကဘိဘာဝနာတတ္တိတရားကဟောတဖြည်းဖြည်းတဖြည်းဖြည်းတဖြည်းခန္ဓာကိုယ်ထဲမှာတမချင်းကိန်းခံလိုက်တယ်ယုံဏတရားတော့စက္ကန့်နဲ့စက္ကန့်နဲ့ချုပ်ပြောက်သွားပြီးညာတော့လဲပဲယုံဏအပေါ်မှာတည်စားပြီးဖြစ်နေတယ်နှမ်းပြီးကြည့်နေတယ်ညာတတ္တိကကြံလိုက်တယ်တတ္တိကကြံလိုက်တယ်တတ္တိကကြံလိုက်တာယုံဏကတော့ချုပ်ပြောက်နေတာပဲမြင်တယ်ကိုယ်ပေါ်ကိုကြုပ်ကိုပေါ်လဲစက္ကန့်နဲ့ချက်ကုန်နေတာပျက်စီးတယ်ပျက်စီးနေတာများတာအဲ့ဒါယုံဏတတ္တိကဖြစ်ပြီးဖြစ်ရှိတဲ့အလို့ဟောယုံဏတို့ဒီချက်အမြဲတမ်းစက္ကန့်နဲ့စက္ကန့်နဲ့ဖြစ်ပြီးဖြစ်ရှိတဲ့အလို့ဖြစ်ချင်းဖြစ်ချင်းလက္ခဏာလေးကိုလှမ်းလှမ်းပြီးတော့မြင်နေတဲ့အချိန်မှာအလောဘဖြစ်နေတယ်အဒေါသဖြစ်နေတယ်အလောဘအဒေါသခြံသောအမောဟဖြစ်နေတယ်ပြင်းရည်တည်းစိတ်သိဖြစ်နေတယ်လှမ်းပြီးခန္ဓာသဘောလက္ခဏာလေးတွေကိုရှင်းရှင်းလင်းလင်းလှမ်းပြီးတော့တွေးထိတဲ့ဉာဏ်တတ္တိတွေဟာတမချင်းတမချင်းတမချင်းကြံလိုက်တယ်အဲ့ဒီညာတတိတိများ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 ကြံလိုက်လာလေကျေးဇူးများလာလေပဲဖြစ်ဖြစ်ဒီဖြိုင်ပြန်ကြီးမြင်လာလေလေကျေးဇူးများလာလေပဲအနိစ္စလက္ခဏာညာနေဒုက္ခလည်းနဲ့အနတ္တလက္ခဏာညာနေပေါ်လွင်လာလေကျေးဇူးများလေပဲအဲ့တော့အနိစ္စလက္ခဏာဒုက္ခလည်းအနတ္တလက္ခဏာညာဆိုတဲ့လက္ခဏာညာတတိလေးတည်းတဖြည်းဖြည်းဒီကိန်းကြံလိုက်ကိန်းကြံလိုက်အဲ့ဒီတော့ဒီယုံနဲ့ဖြစ်ဖြစ်ဒီမြင်ညာကမုံညာမုံညာကဒီတတိကတို့တဲ့လုံးတန်တရားလုံးမှာကျိုးစားပြီးခန္ဓာဖြစ်ချင်းဖြစ်ချင်းကိုကြည့်ခဲ့တဲ့တတ္တိလေးတွေမြင်ခဲ့တဲ့တတ္တိလေးတွေအလောဘအဒေါသခေါင်းဆောင်သောအမောဟပညာစွန်းအားလေးကဒီသင်္ကတလောကကိုဆုံးပြီးအသင်္ကတတနိဗ္ဗာန်တတ်ကိုကျေစုပြုပြီးတော့မညာပူညာပေါ်သွားတာပဲမညာပူညာရသွားတယ်ဆိုတာဒီယုတ်ဒီနံကရသွားတာမဟုတ်ဘူးဒီခန္ဓာကိုယ်ရနိဗ္ဗာန်ကိုမျက်မှောက်ပြုသွားတာမဟုတ်ဘူးဒီခန္ဓာယုံနာနှစ်ပါးကိုအရှိခံထားပြီးတော့ကြင့်ခဲ့တဲ့အသည့်လေးတွေသီလတက်တဲ့သမာဓိတက်ပညာတက်တဲ့သီလသမာဓိချမ်းသာဝိပဿနာဉာဏ်တက်တဲ့တွေဖြစ်ချင်းဖြစ်ချင်းနှမ်းပြီးတော့ကြည်မှန်မြတ်စွာမြင်နေတဲ့ခဏဖြစ်ခဲ့တဲ့အာလောဘအာရောဒအာမောဟကကုသိုလ်ကောင်းမှုတွေအကုသိုလ်တက်တဲ့စိတ်သုံးပြီးကုသိုလ်တက်တဲ့စွန်အားလေးကတပြေးပြေးတပြေးပြေးနီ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 းပြီးတော့သင်္ကရလောကကိုဆွန်အသင်္ကရနိဗ္ဗာန်တက်ကိုချက်ဆုံမြောက်ပြီးသွားတာပဲမစိယောအာယုယောချုပ်ပြောက်ပြီးတော့လမ်းပြီးတော့ဖြစ်ပြီးဖြစ်ပြီးပြည့်စည်နေတဲ့အာယုဖြစ်ပြီးပြည့်စည်တဲ့အာယုဖြစ်ချင်းပြည့်ချင်းကိုနှမ်းပြီးတွေ့နေတဲ့မစိမစိယောအာယုယောသူ့ယုံနာအစဉ်ကဖက်ကနေသူ့ရက်ပြီးတော့ချုပ်ပြောက်ပြီးတော့တသက်လုံးကြိုးစားလာခဲ့တဲ့အမောဟစွန်အသည်ချစ်ချင်းမဲ့သင်္ကနလောကကိုစွန်စားပြီးအသင်္ကတတနိဗ္ဗာန်တက်ကိုတောတပတိမစိဖို့စိနေပဲကိုကျေးဇူးပြုတော်ပါပဲ
ဒါကြောင့်မလို့တရားရတယ်ဆိုတာကယောဂီများရဲ့ကိုကတတိဝရိယဉာဏ်တို့ဖြင့်အမြဲတမ်းကြိုးစားယူရတရားတရားဤမြေတာတိရှိရတယ်တရားတရားဝရိယတတိသမားရဲ့ပညာဤသောဘုံငါးပါးတို့ဖြင့်အမြဲတမ်းစောင့်ရှောက်နေရတယ်အိမ်မပင်ပဲတော်တော်ပဲလားလားအဲ့ဒါလို့ကြိုးစားပွားများအာထုပံများလာတော့မှဉာဏ်ရည်ရွယ်တိရသိအံကောင်းလာတယ်ကြိုးစားပါများလာလေဉာဏ်ဉာဏ်သွေးတွေထက်သန်လာလေအာထုမှုများလာလေဉာဏ်စွမ်းအားလေးတွေထက်သန်လာလေဒါပါဇက်ဖျားပါဇက်ဖျားမှာပြောလို့မရဘူးလေတရားဆိုတာကသူတို့ပါပါဇက်ဖျားမှာလမ်းဆုံးလို့မပြီးဘူးတကယ်ကိုယ်တိုင်ကျင့်မှသိတာပဲဩသိလဲကျင့်လဲကျင့်လဲသိလဲသိလဲကျင့်လဲကျင့်လဲသိလဲဝိဇ္ဇာနဲ့စရဏစရဏနဲ့ဝိဇ္ဇာအာတတော်ချင်းတတော်ချင်းတတော်ချင်းနဲ့ဖြစ်ဖြစ်နမဲနဲ့ကြိုက်လို့ကြိုက်လို့ကျိုးစားမှများတော့မှအကုသအောင်နေပါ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 လာကုသတရားတရားကြီးမွားကြီးထွားကြီးထွားပြီးတော့နောက်ဆုံးမှမိမိတို့လိုလားတောင်းနေတော့မဟုတ်ဘယ်တော့မဟုတ်ဘယ်တော့မနာဘယ်တော့မတိရတော့အမြိုက်တုတ်တာဖြစ်တဲ့မစ္စညာပုံရနိဗ္ဗာန်စတက်လာနိုင်တယ်။ဘုရားရှင်ရန်တို့တဲ့။ငကားတို့တည်မဝန္တာတောင်းကြီးကိုမွေပြီးတော့ခန္ဓာကိုကြီးထွားလာကြလေ။ခန္ဓာကြီးထွားပြီးအင်းအိုင်တို့နာပြောင်းမွေကြတဲ့အင်းအိုင်ကချောင်းကန်တို့နာပြောင်းမွေတဲ့ချောင်းကန်နဲ့မြက်တက်ကိုပြောင်းမြက်တက်ကမြတ်မုတ်သမုတ်တရားထဲမှာနောက်ဆုံးမှာပြောင်းမွေပြီးသွားကြပြီတကယ်တော့ကမ္မတံခွေလုပ်ငန်းဝိညာဉ်ကုံသောယောဂီသူတော်ကောင်းတို့သည်လည်းပဲငါဘုရားရှင်ရဲ့တာနာတော်မိပြီးတကားလားသီလတရားတွေကြီးထွားလာရမယ်သမာဓိတရားတွေပညာတရားတွေကြီးထွားပြီသောတာပန်မဲ့သောတာပန်ပတ္တကရာကအနာဂတ်ယန္တာဆိုတဲ့အာသဝကုံကတဲ့ယန္တာတွေဖြစ်သွားကြမယ်ဆိုလို့ရှင်သမုဒ္ဒရာထဲမှာပျော်မွေ့သွားကြကုန်သောနဂါးတွေလိုပဲသမုဒ္ဒရာထဲမှာဘယ်တော့မှသမုဒ္ဒရာထဲကနေရာကိုနောက်တနောက်တနေရာမသွားပြီတကယ်တော့တိမိလာတိပင်္ဂလနဂါးတို့သည်သမုဒ္ဒရာထဲမှာအမြင်မှာပျော်ပွင့်ပျော်ရွှင်မှုယူပြီးနေပြီတကယ်တို့ပဲတဲ့ငါဘုရားရဲ့သာသနာတော်မြတ်ကြီးတို့မှလည်းပဲအရိယာသူတော်ကောင်းတတ်ရှိတဲ့ပုဂ္ဂိုလ်များရဲ့နေရာဖြစ်တယ်အရိယာသူတော်ကောင်းစိတ်ရှိတဲ့ပုဂ္ဂိုလ်များရဲ့အလုတာဖြစ်တယ်မညာဘုရားနိဗ္ဗာန်ချမ်းသာကိုလိုလားတောင်းတတဲ့ပုဂ္ဂိုလ်များအတွက်သာဖြစ်တယ်သာသနာတော်ကြီးကပါဇက်ပြမလမ်းဆုံးလို့မပြီးဘူးအဲ့တော့ခန္ဓာအစဉ်ဉာဏ်ချိန်ပြီးတော့တကယ့်ကိုခန္ဓာဝိဇ္ဇာဆိုတဲ့အတိစရဏဆိုတဲ့အကျင့်တိလိုက်ကျင့်လဲတိလိုက်ကျင့်မှများမှတိပါများကျင့်ပါများတိပါများကျင့်မှများလာလေဒုက္ခသစ္စာပိုင်းချမ်းမြင်တယ်ဒီပဲမြင်ပါများမုံညာမုံညာတွေကဓမ္မတတ္တိကသူ့ဟာသူဆောင်ပြီးတော့ဆုံးညာသူကျေးဇူးပြုသွားလိမ့်မယ်ဒါကြောင့်ဒီနေ့အားလို့အနည်းငယ်မှဇီဝရောက်လာကြကုန်သောတရားဓမ္မများတဏ္ဍန်ထဲမှာဩရှိအရိယာသူတော်ကောင်းကြီးတို့သည်ဤကဲ့သို့ခန္ဓာစဉ်ဉာဏ်ချင်းမိကျင့်ကြံပွားများအားထုတ်သွားကြခြင်းကြောင့်ဒုက္ခသစ္စာပိုင်းခြားသိကြတာကိုအပယ်လေးဖို့ရောက်စဉ်သမုဒ္ဒရာသစ္စာအကျွေးမဲ့ပယ်ဆွနိုင်ကြတာကိုမေက္ခသစ္စာတွေပွားများပြီးတော့ညီရောဓသစ္စာကိုကိုယ်ပိုင်ဉာဏ်ဖြင့်ထုတ်တွင်ပြီးမျက်မှောက်ပြုတော်မူကြတာကိုလို့တို့တဏ္ဍာမလည်းပဲဒုက္ခသစ္စာပိုင်းခြားသိအောင်ကြိုးစားမယ်ဟဲ့အပယ်လေးဘုံရောက်စီနေတော့သမုဒ္ဒရာသစ္စာကိုတို့ပဲဆွန်မဲမေက္ခသစ္စာကိုချိန်မှန်မဲ့တော့ပွားမြတ်မယ်ဟဲ့ညီရောဓသစ္စာကိုရအောင်ကြိုးစားမယ်လို့ကိုယ်စိတ်ကလေးကိုပြုပြင်ပြီးတော့ဒုက္ခသစ္စာပိုင်းချမြင်နေကြပါသည်သမုဒ္ဒရာသစ္စာပဲဆွန်မေက္ခသစ္စာပွားမြတ်လို့ပြန်များပွားမေက္ခသစ္စာကိုပွားမြတ်ကြကုန်လျက်ညီရောဓသစ္စာဤသောမညာပုံညာနိဗ္ဗာန်ချမ်းသာလို့ချမ်းသာမြတ်ကြီးကိုလင်းမြန်သောသိဉဏ်တို့ဖြင့်ကောင်းစွာမတ်သွေးဆက်ရောက်နိုင်ကြပါစေကုန်သတည်းဒီကနေ့ပါဠိလပြီးတော့ရှင်းနေပါကုသိုလ်ပိုင်ခြင်းများကိုစာကနုဒရိယအဖြစ်ညံတန်းပြပြရမှာဖြစ်ပါလေဘိန်းတို့အာယုံဆွမ်းကိုတော့ဘိကင်ကြီးတော်စင်ကျွဲအာမှုထားပြီးသမီးဖြစ်သူရမမြတ်မြတ်ရွှေမိသားစုတို့မှအာယုံဆွမ်းတဲ့ရှင်ဝဲကိုလူတန်းကခြင်းဖြစ်ပါလေဒီကုသိုလ်ကောင်းဖခင်ကြီးတွေဖြစ်လျက်ဘုန်းတော်ငါသာတို့လူမနဲ့ခေါ်ဆုံးနေကြပါစေ။ဒီဆုံးတဲ့အရှုပ်ပဲအလို့ရှင်မိသားစုများကတော့ဟိုအမေရိကန်နိုင်ငံနေယူရောက်မျိုးနဲ့ကိုစင်စင်နဲ့ကိုစင်ကိုနဲ့မာစင်စင်မဦးဘုရင်တို့
တလားလင်တဒေါ်လာတဒေါ်လာလေးတို့စုပြီးတော့လူပေါင်း30ကျော်စုထားကြအဲ့ဒီမှာဘုရားဓမ္မတိအဖွဲဆိုပြီးတော့ဘုရားနာမည်လေးပြပါဘုရားဆိုဓမ္မတိဓမ္မဤတိဓမ္မတရားချမိတဲ့အဖွဲကုသိုလ်ချမိတဲ့အဖွဲဆိုပြီးတော့ရွှေစီမှာရှိတယ်သူတို့ကအဲ့ဒါကနံပြီးတော့လူလိုက်တဲ့တွတ်တာကြောင့်သူကိုယ်တိုင်ဒီမှာဘုရားတို့ရိတ်သားရောက်လာကြပြီဟိုမိစက်တလုံးလူခဲ့ပါလားမိစက်ကြောင်းထဲမှာလည်းတကယ်လူအရေးတာမှာတကယ်လူအနေမိစက်ကိုလူတန်းခဲ့ပြီအဲ့ဒါဆုံးကြံရှိတဲ့အဲ့ဒီမိစက်ကိုလူတို့ကြံတဲ့ပိုက်ဆံလေးကိုဒီမှာဝါရင်းကာလမှာဆုံးလူတန်းပေးပါဗျာလို့လမ်းကြောင်းကြလို့ဒီနေ့လူတန်းချင်းဖြစ်တယ်လူချင်းမိသားစုများမိမိတို့ရွှေနဲ့သားမှာထုံလို့ဧကဲသောတာနာတော်မြတ်ကြီးကိုလူတန်းနဲ့ကုသိုလ်ရှင်တော်အာနုဘော်တော်တို့ကြောင့်ပေခတိညာခတိအန္တေခတိဆိုရင်ခတိကြောင်းညာခတိခင်းရင်လို့လောကီလောကုတ္တရာကောင်းကျိုးချမ်းသာတဲ့ခန္ဓာနဲ့ကြပါသည်ဤကုသိုလ်ကောင်းမှုလိုပဲဘုရားများစွာသာနာလာဇန်တိကဤဘောနဲ့တော်ဆလနာမိခင်မခင်မိဘဆွေကောင်းပြောနေဖြစ်လျက်ဘောနနာကသာဓုအနုမောနာခေါ်ဆုံးနေကြပါသည်တရားဓမ္မများကလည်းပဲဥဋ္ဌချက်တဲ့တွင်သာသနာအကျင့်ပြုလုပ်ငန်းလေးတွေမှာဆောင်ရွက်ပေးရတဲ့ကုသိုလ်ကောင်းမှုတွေဘုရင်တော်မနဲ့ဖြင့်စစ်တွေသွားမယ်မနဲ့ပဲစစ်တွေမှာကိုယ်နဲ့လာပြီးတွေကပြောဖို့အချိန်သိမ့်မရလိုက်စစ်တွေမှာဒုက္ခတဲ့တွေတော်တော်လေးဘုရင်နဲ့ပုဒ်တော်မောင်းတော်နဲ့ပဲမှာကြောင်းပေါင်း38ကြောင်းမရှိခိုင်းရတာဒီအတွက်ဘုရင်သွားပြီးထောက်ပါမယ်စစ်တွေကိုသူတို့ပင့်ပြီးတော့အဲ့ဒီမှာတင်ငန်းအစာချီရပဲလူတန်းပေးမယ်ပြီးတော့လူပေါင်းအသက်ခံရတဲ့ပုဂ္ဂိုလ်တွေက36ယောက်သောမိသားကျန်တဲ့မိသားစုများကိုထောက်ပံ့ပေးမယ်ကြောင်းမတက်နိုင်တဲ့ကြောင်းသားလေးတွေတော်တော်ရှိနေကြတယ်အဲ့ဒါပညာဒနာအဖြစ်ထောက်ပံ့ပေးခဲ့မယ်ပြီးတော့ကျမ်းမာရေးတချို့ချို့တွေနေတဲ့ပုံစံတွေအတွက်ကျမ်းမာရေးအတွက်ပဲလှူဒန်းပေးခဲ့မယ်လေးဌာနအတွက်ဘုန်းကြီးကတော့53သိန်းကိုရမွေးနေ့ကိုအထူးက53သိန်းနဲ့ရှင်းခံပြီးတော့ဒီနေ့တရားဓမ္မတွေဝိုင်းဝန်းပြီးလှူဒန်းနေတဲ့ပေါက်ပိုက်ဆံပြီးဘုန်းတော်ကိုယ်သူနဲ့သုံးတော့သိန်း150လောက်တော့ဖြစ်သွားမှာပါ150ဘုန်းကြီးကတော့180လောက်သာဖြစ်သွားမယ်ဆိုရင်200ပြောင်းဘုန်းကြီးသွားဖြစ်သွားမယ်အဲမရှိနဲ့အကျွေးရှိပြီးတော့လူတာပေါ့ဘုန်းကြီးအဲ့လိုဖြီးလူတာတဲ့ဒီမှာသာသိရှိမလို့မရှိရတာအများဥမာတွေတော့လည်းရှိလူရတဲ့ခါနဲ့သိ3-350လောက်တော့အကျွေးတင်တယ်အဲ့လားဟိုကလေးရတကားတော့တရားဟောလို့ရတဲ့ဥစ္စာတော့ပြန်ဆက်အဲ့လိုဖြစ်သွားဘုန်းကြီးကသိ200လောက်တော့လူချင်တဲ့စိတ်ဆန္ဒပြန်ကြည့်တယ်ဘာကြောင့်လဲအခုကအများဥမာလည်းအခုလောကမြေစုဖရားကပြီးတော့မယ်ဆက်ရှိအဲ့ဒီမှာလဲသိတ130လောက်ကိုအကျွေးတင်နေတယ်တဲ့ဘုန်းကြီးမနေ့ပြန်သွားပြီးတော့အကျွေးသွားဆက်ပါအဲ့တော့အဲ့ဒီမှာမြောက်ဦးအတွက်လဲဘုန်းကြီးသိတ120လောက်ကိုစီမံထားတယ်အဲ့တော့120လောက်ရင်းနဲ့စစ်တွေမှာအဲ့ဒီဒုက္ခတွေများအတွက်သိတ200လောက်အဲ့ဒါကိုဘုန်းကြီးမနေ့ပြန်သွားရောက်ပြီးတော့လှူဒါန်းမယ်တင်ကားကြီးလဲယူထားပြီးပြီအဲ့ဒါမန္တလေးကတော့သိတ60ကျော်လှမ်းပို့လိုက်တယ်အဲခဏလေးရတဲ့တဝဲကလည်း7သိန်းကျော်လူပေးလိုက်တယ်ဘုကောကလည်း18သိန်းကျော်ဝေါကလည်းသိန်း20ဘုကောကသိန်း20ကျော်ဘုကောကသိန်း20ကျော်ဝေါကလည်း18သိန်းလောက်လူလိုက်ကြတယ်ရောင်ကတော့မတိရသေးဘူးရောင်ကလည်းသိတော့ညမှာမဟုတ်ဘူးထင်ပါတယ်ဟမ်ဟုတ်လားဒါကြောင့်မလို့ဝိုင်းဝန်းပြီးတော့တကယ်မိမိတို့ကသူတော်ဆင်းရဲနေတဲ့ပုံပေါ်များစစ်စင်းကိုစင်းနေတဲ့ပုံကောင်များကိုစိတ်ချမ်းသာဖြစ်အောင်ပံ့ပိုးပေးရခြင်းဒီတာမိမိတွေယေရှုများတဲ့အလုပ်တစ်ခုဖြစ်တယ်ဘိန်းတို့ကတော့ဘယ်လူမျိုးပဲပုံကောင်ရဲ့လို့တော့အဓိကတော့မထားဘူးအဓိကတော့တန်ဃာတော်များပေါ့လေတန်ဃာတော်အဓိကအဲမနေ့ပြန်ဆိုရင်ပတိန်ကျောင်းတိုင်းမှာတန်ဃာတော်တွေကိုအဓိကထားပြီးတော့ဆုံးကပ်ဖြစ်မလာတော့ပြောတတ်သေးဘူးအဲဒီလှမ်းတော့အကြောင်းကြားတာပါလေအဲ့ဒီအောင်ဆိုဝေဝဇပုဂ္ဂိုလ်ဒီစီစဉ်ပေးပါအဲ့ဒါစစ်တွေကတရားဓမ္မတွေကိုလည်းပဲဝိုင်းဝန်းပြီးတော့ကုသိုလ်ပြုပေးပါလို့အကြောင်းကြားတာလေအဲ့တော့သာသနာဆိုတာတရားဓမ္မတူလို့တူတယောက်တည်းလို့လို့ဖြစ်ပါမလားမဖြစ်ဘူးဝိုင်းဝန်းပြီးဆောင်ရွက်လို့ရှိသာနာကျူလောကအကျူပေါ့ဟုတ်လားအင်းလောကမှာတို့မြတ်စွာဘုရားရှင်သည်ဗုဒ္ဓတ္တအစရိယဖြစ်ကိုကျင့်တော်မူခဲ့ပါလေသူကိုယ်တိုင်ဖျံဖြစ်ပြီးတော့မှလောကသူလောကသားများအတွက်ကျင့်သေးတယ်နော်ညတတစရိယလောကတစရိယဟော
loka tu loka tadi nyinjang hiya po tuwe po ya diya di mimi hobi jina kami di sima toa holo menyau po ya kalah yu arema kubu ho jina nyinjang toa ho jina po nu ho toa holo jina po yin piang toa ma midi buku lo po yu sita ma mpam bau di kanaku rema dota dati chini di di ma kalah belo midi buku masu peroma masyata nengu hode la Yang sebab lupa sebab, mesti buku belu mahu masuk, beba tahu mahu masuk. Di lupa doa moha dia, lomu ni dia kalah balu, negara mana cinta ni bapa lah, macam cinta ni bu. Air lupa dari doa dari moha ni tu, nak kata ni buat, suka ni buat, ni jangan doa song adi, kurang, song coba tadi, ni jangan ni. Eh dia ni dia dulu ni tu, kita malah cinta ni sudah, perlu mama kau bapa lah. Tamidana phiphe taywa de ma phiphe tamyo de ma phiphe pyatana su da kaung da ma kaung la sit sok sia dei kaung le pyatana phit de so sit sok sia dei kaung le yon cha wa dei kaung le aei pyatana chao ba phit kaung nya le ta taw ni a pe le bu yak kaung nya da bo hout de la tiang do ta cha phat cha phit ja do aei ta phat cha de a ku to sei ya kaung ju pe ma la su ju pe ma la be lu myo ma su no Orang bawa apa je, Muslim apa je, Kristian apa je, Islam apa, Hindu apa, Komunis, dekat ramai ni. Airi lupa doa mohon ya, tiada apa pun mandi malu di kongju peram apa ibu, mana kongju apa ibu? Tapi macam apa yang jadi pula? Rohi ni mereka jauh ini kami dah tu ya semu di. Hobi dia pada nak pergi jambi, tak jauh pergi jambi, seta di sita sita ni jambi. Pergi jengah, sendiri ni kau yang jua pula, hobi dia pada lukan ni dek. Nyinjang yi song ah no buddha so ma dia di ba phet bdu ba phet de nyinjang si dat de mi di pukku de yak ko ma dukkha ma phet si yin mu hote la mi di pukku de yak ma dukkha ma phet si yin de so ma di bdu so ma de da yo loka ma bhaya shin so ma de ya ha kaung so de ya be mi di pukku de yak ko ma dukkha ma be shin mu a lo phoin do di ni de ga dharma lu ya le be Tukang dia di cara dia ada dia sudah. Hari utak potre, loba dota mawa utak potre. Kau dah lah. Tu ya yang tu jadi loba dota mawa mula. Yang tu ko pesi naya me. Kau dah no. Yang tu ko pesi naya bego mana ni mesti. Beh bego masuk dekat nama di macam dah bula. Beh lumiu masuk macam dah bula. Tajam lo. Bodoh lo. Poin lo. Gandhi ji yo tu lo bo li loka ma nyin chang yin tia ko le ne ne pero ma nai ma ya nai bu de buddha a sou ma phin gaurama buddha ye a sou ma phin ta le nyin chang yin ko ya yu nai ne lo sagalong li di ai di sagalong li da ga ba ko pyan twa mae so lo shi da ga ra ma le chi su ma mya u la ta nai ngan ne ta nai ga sit ma phit daw bo kha yan do da ma phit ja daw bu li ba tu sou ma shi lo ta ya do da ga ra ma li a tin tan na ma phit si a pin loka ma phit si Nyinjang yi sung aku, betul sung ma pin potong potong naya me. Ya soap ya sung ma pin. Nampak deh, tidak deh ya sung sung cipet. Kau deh lah, tu tempat apa, tu sama kau, tu ruh tamu ya tamu, biar mah muda mah tu, bing pegi tu loza aye mah tau tu bu. Ah, ngapa tidak sih macam loka ini papi papi? Kau nak bawa ya? Tapi kau ni no, ya tidak sih macam kau lah. Tidak sih deh pegu mana ini macam aku nu canda apa? Siapa ni jadi bahasa sih lo? Tila ko masang cawan lo sian di cara bo, tanya mulu tila dia di macam macam, macam macam tu, tila dia di sang cawan dia bazi lo mienda puji, cempaya, tapi dah mienda di, ye ni ye ku, ayong swan, ni le swan, tada nabiu longan nai, tapi dah mienda di, outa sya day day wen, wan wan yue. Tadana jubyu Sangyue Luran jabai Vazo dinga sato Luran vavutu Asuzu dogo Tadana dodo Luran jabai Luran jato Dhana kuto Sangtin jato Tila kuto Pamiya yato Bhavana kuto Ikuto di
ma o mana, madhyama, mianibandhu, lemya thosya, yama buya balo I, semyado beya, iku do I, obaga do jao, tvido do di, adava gongham, yahanda yaujya, yahanda meima, Shiyadi Bhava Dhyam Mashi Hudha Chaka Gulagao Peva Gamba Hudha Chaka Gulagao Siya Bhadi Hudha Chaka Gulagao Pedo Kama Najaya Bhalo I Madhuya Bhalo I Najonjaya Bhalo I Shimyadu Bhaya, Tavirodhu Di, Yane Yakhu, Yulo Yadho, Kudho Gaumu, Asuzu Dugo, Bhava Miyazwa, Tandaraga, Ibhava Dainao, Tosalaja Gomudho, Migen Bhagin, Mihang Bhaha, Bhuhang Bhaha, Swimyo abhau ne, Luro dhane, Ishime, Nado dhane, Tajame, Naye dhane, Yama mengo, Asathaywe, Kozao ne, Jozao ne, Iyeda zao ne, Yua zao ne, Yagwe zao ne, Nyo ne zao ne, Ine zao ne, Kain zao na, Nyangan zao na, Gava zao na, Tadana roji go, Sao jya leye, Shija gondo, Nabao miyane, Atebowe, Ao awizi, Nanda se jawala, Shija gondo, Lunabhyama, Tadawane, Nayedarisan, Jaitadurake, Abhele Bhongda, Tungse Dabho, Jinaja Gondho, Viniya, Tukhita, Gokhita, Tadava Mandamiya, Anada Dogo, Kudho Bhyulo, Chanav Doga, Amya Kudho, Pivwe Lohi, Amyaja Jajwe, Shanda Javadito, Alam Jajya Damiya, Chichi Damiya, Kudho Miya, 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 Yura Muja Bhagola, Tariya Dura Gaudo, Kudha Dho Mieda Nem, Chano Dho Ato Yado, Kudho Mandamiya Rogo, Vamiya Vanda Swachi, Alu, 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 Jajya Damiya, Shishi Damiya, Kudho